ောင်ပဲ Maroon Audio Book ကနေ Shalom လို့နှုတ်ဆက်လိုက်ပါတယ်။ဖျားသခင်ကြွယ်ကားတဲ့နေ့ရက်လေးမှာသောတာရှင်ပရိသတ်အတွက်ခွန်အားယူတည်ဆောက်စီရာပုံဝတ်ထုယတမစုကပြတေးသွားတွေကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးခွန်အားယူစင်ချင်းပွားများနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။ Your Maroon ဘသူကအသင်းတော်ကိုတည်ဆောက်မှာလဲ။ဤကြောင့်ပေါ်၌ငါအသင်းတော်ကိုငါတည်ဆောက်မည်လို့ယေရှုခရစ်ပြောတဲ့အတွက်ကြောင့်ဖခင်အကြောင်းသို့ပါဝင်သူများကိုယေရှုနှင့်တွေ့ရန်မိတ်ဆက်ချိတ်ဆက်ပေးပါ။အသင်းတော်ကိုသင်နှင့်ကျွန်ုပ်မတည်ဆောက်နိုင်မှာယေရှုခရစ်သာလျှင်တည်ဆောက်နိုင်သည်။ယုံကြည်သူတို့ချင်းသည်ခရစ်တော်၏ကိုယ်အင်္ဂါအစိတ်ပိုင်းများဖြစ်ပြီးအင်္ဂါအစိတ်ပိုင်းဆဲလ်များစုစည်းသောအခါအသင်းတော်ခေါ်ထုတ်ခြင်းခံရသောလူစုလူပွေဖြစ်လာသည်ကိုသိကြပြီးဖြစ်လိမ့်မည်။ယေရှုကငါကိုယ်တိုင်ငါအသင်းတော်ကိုတည်ဆောက်မည်လို့ပြောသောကြောင့်ကျွန်ုပ်တို့တာဝန်သည်ယေရှုနှင့်ပြီးတွေ့စေရန်သစ္စာရှိစွာဝေငှမည်ဆိုပါကဝိညာဉ်တော်မူပြုမည်ဖြစ်သည်။သူ၏သုံးခုသူပန်၍ထိမ့်သိမ့်ပို့ဆောင်လမ်းပြသလိုသူဟောပြောသောစကားဖြင့်ခုတ်ထွင်ရှင်းလင်းမည်ဆိုသည်ဖြင့်သူထိမ့်၏သို့တော်ဆုစေရန်စစ်မှန်သောတမန်တော်ကိုကြားစေရန်ရှာဖွေခံယူတတ်ရန်လှုပ်ဆောင်ပေးမည်ဆိုပါကတန်ရှင်းသောဝိညာဉ်တော်သည်ထိုယုံကြည်သူ၏အတ္တကိုဤကံအမှန်ပြုစုလမ်းပြပို့ဆောင်မည်ဖြစ်သည်ထိုသူတို့အတ္တထဲယေရှုကိုသာချိတ်ဆက်ပေးပါယေရှုကိုသာကြီးထွားစေပါအာယုံပြုစေပါစစ်မှန်သောနှုတ်ကပတ်တော်ကိုသစ္စာရှိစွာဝင်မြှောက်အုပ်ချကြမှတ်လမ်းပြပါတန်ရှင်းသောဝိညာဉ်တော်ဤကံဆင့်သက်လှူရှားပါလိမ့်မည်ဝိညာဉ်တော်သည်ယေရှု၏ဘုန်းတော်ကိုသာအစဉ်ရှားပါသည်သူ့ဘုန်းမရှားပါဝိညာဉ်နှင့်ပြဝလာသူသည်ခရစ်တော်ကိုသာအမြင့်ဆုံးသို့ချီးမြှောက်တတ်ပါသည်သူသည်ကိုးကွယ်ထိုက်တော်လဲသူဟာချီးမြှောက်ကိုးကွယ်ရမရှာပါယေရှုကိုချီးမြှောက်ကိုးကွယ်ခြင်းကသူဟာချီးမြှောက်ကိုးကွယ်ခြင်းပင်ဖြစ်သည်မှန်သောဖျားစကားစီးထွက်ရာတွင်ဝိညာဉ်တော်သည်အမြဲတစေအလုံးလုပ်ပါသည်ဝိညာဉ်တော်သည်နှုတ်ကပတ်တော်ကိုကောင်းထည်ပေါ်သို့ပြည့်စုံစေသူဖြစ်သည်ယေရှုကိုချီးမြှောက်သောနှုတ်ကပတ်တော်တစိမ့်မပါသောနှုတ်ကပတ်တော်တည်ရှိရာယင်း၌ပြုပြင်တိဆောက်ခြင်းနှင့်ဘုံတော်ထင်ရှားခြင်းစဉ်ရှိသည်ထို့ကြောင့်ယေရှုတွေ့စေရန်တရားထိုးသူများဖြင့်အသုံးတော်ခံကြစို့အသင်းတော်၏ပြည့်သူကရှိယေရှုခရစ်မှာသူ၏အသင်းတော်ကိုစိတ်ကြိုက်တိဆောက်ချေမှုအလှဆင်ပလိစေစင်ချင်အောင်မေ့ခြင်း DMJ ဆက် Maroon Audio Book ကိုနာတော်တာအစဉ်ပြုလို့ယေရှုတင်ပါရယ်တရားရဲ့နေ့လေးတစ်နေ့ဖြစ်ပါစေYour maroon.